ဒါနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါနာတော်တန်ရှင်းတည်တဲ့ပွားများနေသည့်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြင်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ ကျောင်းလုံးလိုက်လံကြည့်မယ်ဆိုရင်ဦးဇင်းတို့ဒါလိုအပ်တဲ့ဦးဇင်းတင်ပြပေးရပါဆိုတော့ဒီမှာတွေ့ရတဲ့အတိုင်းဓမ္မပုံလေးတွေကအလွန်ရှားပါတယ်တွေ့ရခဲ့တဲ့စာတင်တတ်ရဲ့အကြောင်းများတွေဒီမှာမိတ်ဆွေတွေ့ဘူးညာတတ်သလားမတတ်ဘူးလားလို့တိုင်းတာဆိုတော့မလို့ရှိရဒုသင်္နာကိုဒုတာညာတတ်တာပဲဒုသင်္နာကိုဒုတာလည်းညာတတ်တာပဲဒုသင်္နာကိုဒုပြီးဒုသင်္နာကိုတွေ့ညာမတတ်ဘူးလို့
ားတို့ရဲ့အခြေခံစကားတွေပေါ့ခိုင်းရင်လုံမလုံနဲ့ဆိုတာမလုံနဲ့ပေါ့အဲဒါလိုဖြစ်နေတာပေါ့ဒါလည်းအမှတ်တရပါပဲခဲအခုတော့ဆရာလေးပြတဲ့ကြောင်းအလူရှင်တွေကိုလည်းအများကြီးကျေစွတ်တယ်မှာတယ်လို့သာနာအတွက်လည်းတန်းဝန်38သိန်းကျဟောဒါနေ့ဘောင်ကန်လားဒီကန်လားမပြောကြောင်းကြီး38သိန်းကျောင်းလားခဲမြင်တွေ့ရတိုင်းမြန်မာနိုင်ငံပညာရေးမှာအထောက်အကူဖြစ်တာဂျပန်နိုင်ငံမှာလည်းဒါမျိုးတွေရှိခဲ့ဘူးလို့ဥစဉ်တို့သာနာအတွက်တန်ဃာကြီးရဲ့လှူဆောင်ချက်တွေဆရာလေးကြီးရဲ့လှူဆောင်ချက်တွေအားဖြင့်တော့တမိုင်းတစ်ခုမှာတော့ကိုမျိုးကိုပါတာကိုကုန်နဲ့အလွန်ရင်ကြက်ကြပါဟဲ့ဒါဘယ်လိုဖြစ်ပြီးအောက်ဝင်သွားလဲဆရာလေးဟမ်ကြီးကငါကောမီဆိုတော့မိနေတာအင်းဟုတ်ပြီမြင်တော့ကားကြည့်ပြီးတော့ရမ်းပြအောင်ဆိုမိလိုက်တဲ့ခါကျတော့အကြောင်းအထဲဝင်တယ်အရင်ကအောက်နေသွားတယ်အဲ့ဒီရေကန်လွတ်လိုက်တော့မထူတော့ဘူးရေကန်ကြီးလွတ်လိုက်ရမ်းပြမို့လို့ပြဟုတ်လားဟုတ်လဲထင်းထဲမှာရေကန်ကြီးလွတ်လိုက်တော့မူရတာကုန်ကြီးအလူရှင်ဘယ်လိုအေးကုန်းကအကြောင်းပါအော်ကုန်းကပေါင်းနေကြည့်လို့အော်တဝက်တာဒီဆရာလေးတွေတကယ့်ကိုကြောင်ကြီးတို့ငငယ်ရမူလာတဲ့အထက်တန်းကြောင်းလို့ပဲဝင်မလားဒီမှာကြောင်းပေါ်ဒုတိယအထက်အော်အေးသွားအောင်သွားအော်ကြောင်းမှာကဘယ်နှစီရှိလဲကြာဒီကိုင်းနေရှိတယ်ရှိတယ်အော်အဲ့ဒီရှိတယ်ဒီကအေးပေါ်ကျောင်းမှာတော့အဲ့ဟုတ်ပြီရတယ်မင်းဒီစဉ်လေးနဲ့ဒါဗင်နတန်းလေခရိတ်တန်းဆိုကုတန်းပေါ့အဲ့ပေါ့ခရိတ်တန်းဆိုကုတန်းရှိဘူးအဲ့ပေါ့အဲ့ပေါ့အဲ့ပေါ့ဟောဒါငွေဥရွှေဥဒါရွှေဥပေါ့ဆိုတော့ရုပ်ကချွတ်ချွတ်ကြည့်ပဲဆိုတော့အေးရွှေဥကလျှပ်သမ်းမအောင်ဟောအေးတော့စပယ်ရှယ်ပဲဟမ်ဒါကတော့ဘယ်အချိန်မှတင်လဲဒီခုကစောင်းမွေးရဲ့ဆိုတော့မတင်တော့ဘူးဗျ။ဩအေးမီးလာတဲ့အခါမီးလာတဲ့အချိန်မှာအတန်းအလှဲ့ကြရည်တင်တာ။ဂျီနိုင်းရဲ့ဂျီတန်းရဲ့ဂျီလဲပင်။ဩအေးပေါ့ရှစ်ကို30ကိုတင်ပြီးတယ်ပေါ့တဘောတော့။အလှဲ့အလှဲ့။ဩအေးဒါအကြောင်းသားအင်အားဘလောက်ကိုတင်ပြီးရလဲ။အလွန်သာကောင်းတဲ့ဒါပညာကြီးနောင်လာမဲ့အနာဂတ်ပညာကြီးရဲ့ဒါပဲသွားတော့တက္ကသိုလ်ဒီမှာဒါရင်းမင်းနဲ့တင်တာလေ။ဒါဘန်ဒီဖောင်ဒေးရှင်းအလှူထားအေးပေါ့ဘာမှမလုပ်တဲ့အဖွဲ့ကနာမည်ဘယ်လိုလဲအလှူရှင်းနေ။ဘန်ဒီဖောင်ဒေးရှင်းဟုတ်လေမောင်တထေးပြာဒူနေလေဟောလေဒါဘောင်လေးရှိတယ်စီးနေဆိုအဖွဲ့အစည်းဟောဒါအန်ချူလောင်းလေအန်ချူနိုင်ငံဟမ်ဩထိုင်ဝမ်ကတပတ်ဩဒါတကယ်အလုပ်လုပ်နေလို့ပဲနောက်ထပ်လည်းအလုပ်အလူရှင်နေလာရင်သိကောင်းတော့ပေါ့အတန်းတိုင်းတန်းတိုင်းမှာဒီလိုကွန်ပျူတာနဲ့ပဲတင်သွားရင်ကောင်းတော့ပေါ့ဒါသူတို့အလူငွေဘလောက်ကုန်ကြစေနဲ့ပြူသွားလဲအဲ့တော့6သိန်းတစ်ခုကို6သိန်းနဲ့ရှိရဗျာဟာ380ဩ6,388 169 6သိန်းဟိုဝမ်းဆက်ကို6သိန်းအော်အေးဟုတ်ပါ
မှာတော့လေးစင်မီမလုံလောက်တဲ့ကဘယ်လိုချက်မှာတော့အဲ့လေးစင်မီမရှိတာဘယ်လိုလုံမှာတော့အဲ့ဒါကြောင့်မိလာတဲ့အချိန်ကိုတပီတော့ရွေးပြီးတည်ပြီးရအောင်အော်အဲ့အတွက်လေဒီမှာဒါအတွက်ကိုတတ်တတ်မိဆက်တီထောင်နာတို့အလူလေးလုတ်ပြီးပေါင်းတာပေါ့ဒီမှာအခုကွန်ပျူတာနဲ့တင်တာဘယ်လိုလဲဆရာမဝေဦးတင်တယ်ဗျာအော်ဝေဦးကကွန်ပျူတာရရတယ်ရရအော်ဘယ်ဘိုင်းတွေကိုတင်တာလဲအရေးကြီးတာက GDP ကိုလားကျန်နာလားဘာတွေတင်လဲဒီလက်ပွဲတော့ရဲ့ဟိုဟာအဲ့ကိုစီးရင်းစီးရအဲ့လိုဆွဲတဲ့အပိုင်းကဟင်းအချိန်ကတော့အချိန်ကတော့ဒီဘောဆရာနီကိုဆွေရင်းမျိုးရင်းနေရှိနော်အကူရတာဘောအဆင်ပြေတယ်ဒါကြောင့်နောက်ထပ်လိုအပ်တဲ့ပစ္စည်းတွေပြက်ထားပြီးအများကြီးစီအောင်မယ်လေတပါဗျာအဲ့ဒါအလုံးခုံဘယ်နှခုံရှိတာအလုံးပေါ့30ပြောခုံ30ဒီဘောနောက်ပြကြတာအကင်းတယ်လောက်ရမှာဒီပစ္စည်းတွေကြာရင်ဟိုအခုဘယ်နှစ်ရှိမှာဒါရတာဒီလိုဟာ3ကောင်းလေနေနေနော်လင်းနေငါနေကောင်းနေမှရှိပါဘူးအကေ10နှစ်ကျော်သွားပြီဆိုတော့ဆရာတပီတော့သူတွေသူဟောက်ကျားလူတယောက်ရှိတယ်ဟွန်းသူကအဲ့ဒီအင်္ဂလိပ်စာတွေလည်းသင်တယ်ဒီကွန်ပျူတာပိုင်းဆိုင်ရာတွေသူအကုန်ခိုင်းတယ်ကလေးတွေလည်းအဲ့လိုသင်အဲနောက်ကျတော့သူကနိုင်ငံခြားရောက်သွားတယ်ဩဟုတ်တယ်နောက်ပြောက်ဘာစကားကြီးလည်းသင်မှုလူတယ်ဆရာကြီးသိလားဘာစကားကြီးလေဟိုချပန်အင်္ဂလိပ်ဘာညာအဲ့လိုဟိုဘကဆရာလေးတော့ချီးကျွေးချီးကျွေးဝတ်သားကြည့်မယ်နည်းနည်းလေးသင်မြင်တွေ့ရတဲ့အတိုင်းပါပဲဆရာကျောင်းဆောင်နေအခုအဲဆရာလေးဆိုမှလည်းစာကျူးစားနေရတဲ့ဘွားလေး။နောင်ကျန်အနာကဲ့ဥစ္စာလေး။ညာရောအုပ်ကလေးနဲ့ရှိရယ်ဆရာမလေးဆီ။အော်ဟဲ့ရတူ။ဟောရွာပဲလား။အေးအေးအေးဆရာလေး။ဒီနောက်ကြီးလေတန်ကျောင်းမများပါပဲ။တင်ရမလို့တဲ့။မိသွေးတွေကိုင်းလာတာမိသွေးတွေကိုင်းလာတာ။ဟုတ်ပါရဲ့။စာတင်တာဗျာ။ဟုတ်ဗျာ19ရက်ဗျာ။ခင်ဗျားကြီးစာတင်တာကိုလက်ပုတ်ကိုတုတ်ပြန်မရှိဘူးလား။ရှိတယ်ဗျာ။ဟမ်ဘယ်လိုဖြစ်ပြီးလက်ပြန်ပြီးမလဲ။တခါတလေကြောက်လဲဗျာတုတ်ချလိုက်တာ။ဟုတ်ခိုင်တဲ့နေရာလဲဗျာ။အေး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 အခုကကျောင်းမအိမ်မလား။ဗျာဂျီပတ်ဆ19ရက်ကြီးရဗျာ။ဩဆရာလေးလူဦးရေကိုရင်တပါ။ဩကျောင်းသားတဲ့ဗျာ။哦จอมนาเดียวชาลีมาล่ะบ่ชาลีมาล่ะเด้ออ๋ออีบ่ดาคุณน่ะคงมีอย่างเว้ยดิเมจิโอดานี่เนี่ยจอมนานี่แหละองค์ชาลีเนี่ยดานี่เนี่ยลุกไปบ่าดิมากัดแน่อ๋อนี่ผมก็งงๆอะไรดานี่อ่ะดิองค์ชาลุกขึ้นอ่ะมันก็มันคงท่านนี่เนี่ยมานี่โหจอมเนี่ยอัตตปฏิอนเนี่ยดิครับครับเออนี่ลุกอย่างนั้นก้าวมั้ยนี่ก้าวเนี่ยเนาะก้าวมั้ยเนาะเออพญาศิลีเนี่ยကျေပဲသွားမလဲဘယ်ဥပြောင်းမလဲဟုတ်လားပေါ်တက်သွားမလားဘာပဲပြောဆရာကြီးရဲ့ဘာသာကြားရည်လားလွှမ်းမိုးသွားရင်ဥသင်းတို့တိုင်းပြီမှာမလွယ်ဘူးလေဒီလိုစာတရားဖို့ဆိုမလွယ်ဘူးဒီလိုနေရာနဲ့ရောက်မလွယ်ဘူးဒီပေါ်ဆမရွာသူပဲလားဒီတစ်စီမျိုးလုံးနဲ့အကုန်ကြီးနဲ့ရုပ်တွေလည်းတူအကုန်လည်းတူပါဝင်ွယ်ပြဟိုအရညီမဟင်းတစ်စီမျိုးလုံးမော်တစ်စီမျိုးစီမျိုးကြောင်းတော်ကြီးလို့နာမည်တားရတော့မှာပဲအေးအေးကဲစီမျိုးရှိလို့လည်းလုပ်ဖြစ်တာဘယ်ဟုတ်တယ်ဟုတ်တယ်ဆရာကကပဲနေပြီးပြန်တာဗျဟုတ်တယ်ဟုတ်တယ်ဟုတ်တယ်စိတ်စိတ်နဲ့လူကသူကဘာဖြစ်တဲ့နေရာကိုသွားကြအဲ့ဒါဒီမတိလာရှင်နေရာဒီကျောင်းနေတိလာရှင်နေပေါ့အပြင်တိလာရှင်လာပြီလားအပြင်လာတယ်ဗျတိစ္ဆာကောင်ဘယ်နှမလောက်ကြလဲတို့လို့ဒီလားရှိဟိုတပြည့်တော့ဒီမှာ180ကျော်။အဲ့ဒီမို့အချားကျောင်းကကြွားတာဘယ်လောက်လဲ။အချားကျောင်းကကြွားတာကတော့60လောက်ပဲ။ဩမနေဘူးကဲ။ဒီမှာ190လောက်ကိုရှိတယ်။တိလားရှင်စာသင်တိုင်းဖြစ်တော်တာပေါ့။တိလားရှင်ခေပညာစာသင်တိုင်း။တိလားရှင်တဲ့တာမလီများတာပေါ့ဗျာ။အေးပေါ့အေးပေါ့။ကျောင်းသား90ရောက်ခိုင်တော့ကတိလားရှင်တာမလီပဲ။ဩအေးအေး။ဟိုတမီးလေးတွေကဘယ်ရက်တွေ့လဲ။အေး။လိုင်းမို့လို့မင်းနေ။ခဏဒီနားလာပါအောင်။ဟိုအထက်ဝင်တော့ဒီကဘယ်နာလဲလဲလားစာတင်တာလဲသားတော်ဒီကကလာလာငါအထက်ဝင်တော့လားဆရာလေးတော်မမီတော့သူကဘယ်နာလဲချမ်းမြေသားလားဗျဝင်ဝင်ချောင်းမဟုတ်ဝရောချောင်းဩဝရောချောင်းမဲလားကျန်နေရွာပြီးပါသေးလားဟဲ့သူမြတ်ပဲရတယ်လဲချောင်းပါဗျအညာလဲချောင်းကဘယ်နာလဲတောင်းပါလေခုနောက်ကဗျာဩချင်းပြီရဩအေးသူမြတ်ခရင်မဲလားဟမ်ဟမ်ဟောဘေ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 ရောင်ချင်းနေဘယ်မျိုးလဲပလောဝါမျိုးဟောပလောဝါပလောမဘုရားပလာရှိရနော်ဟောအေးအေးအေးသမီးလေးရော
ညကလမဟိုနေညကလမလည်းတင်တာပဲနော်အင်းလာတော့ဟမ်အေးအေးအေးဟိုတောင်းတော့နှစ်ယောက်လာမသားလေးသုံးယောက်လာမင်းတို့တောင်းတော့ဘယ်နာလဲဟမ်လောင်းရှင်ဖရားကြီးလောင်းရှင်ဆိုတော့ဒီဒီဟိုသားလောင်းရှင်ဟိုပေါင်ရောရောစောလောင်းရှင်ပါကဩဟဲ့လားနှစ်ယောက်လုံးလက်ရှိတော့ပါအောင်ဒီကအတက်ဒီဘယ်လောက်ရှိလဲသားတို့ကဆက်ရှိအင်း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 မင်းဟာဆက်ရှိတယ်ဘယ်ရတော့ဟမ်ဆောဩဆောရမယ်လားဩသူကဆိုဒီမှာအမြင်နေကြောင်းသားပဲမှာဝါဘောဟိုဒီကိုဗစ်ပြီးမှရောက်လာပြီဩတန်းဖာကြောင့်ဒီအမြင်နေပေါ့ပြီးတော့ကြောင်းကြောင်းသားဒီဘဘုံမနိုင်ငံရေးချင်းကြီးရတယ်ဒီကိုအေးအေးစာမြန်မာဘုံဘုံချင်းနေရတာအနေနဲ့ဘာလို့ဒီမှာအေးအေးစာတင်ရသေးရဲ့အေးအေးအေးကျူးသားနော်ကျောင်းကုံဆောင်ကျူးသားနော်အေးအေးသွားမသွားမေးကဲအောင်မြင်ပါသေးနော်အေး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 ကဲမြင်တွေ့ရတဲ့အတိုင်းပဲဦးစင်းကလက်တွေ့အမှတ်တရဆွေးနွေးပါတယ်ဆရာလေးတွေကတော့အထူးမမေးလို့တော့ကြီးတန့်တန့်ဆိုတော့ကိုနန်းပေါ့ဒုက္ခကကိုနန်းပေါ့ဟုတ်ပြီအမလည်းကမိသေးနေမှန်နေငါနဲ့သိပြစ်ဩအေဟုတ်ပါအများကြီးပဲပြန်လာရှေ့ရတူကြည့်လိုက်မယ်ဩတော့တော်ကျင်လာတဲ့ဒီခန်းကြီးကဟင်းအေးအမနဲ့ပဲဟင်းနောက်ဆောင်မပြင်းမရလားဟလားကြည့်ရမယ့်ရက်လားဒါကပေါ့နိုင်ငံတော်ချမှတ်တဲ့ရက်လားဩဟုတ်လားပြီးတော့သူတို့ထုံးစံနိုင်ဖို့လုပ်ရတယ်နိုင်ငံတော်ချမှတ်တဲ့နိုင်ဖို့လုပ်တယ်အဲ့တော့ဒီမှာပဲစစ်ထားလားဆံမွန်ရဒီတန်းဆိုတော့ကိုရန်ကဒီမှာပဲစစ်ထားလားအစိုးရစစ်မဟုတ်ပါဘူးဆိုရစစ်မဟုတ်ဘူးခင်ဗျအဲ့လေဒီကကျေးဇူးဆိုရစစ်မင်းကပြေးရခင်ဗျဩဆက်ပြီးတော့ဖြေတော်ပို့ပေးရတယ်ဩအစုံတော့အကုန်လုံးထုတ်ပေးတယ်ဗောအဲ့တော့ဆက်ရဆက်ရကြီးကြတော့လူလာပို့တာကိုကကိုဆက်ရလားငါကငါကိုသေးရတယ်ခင်ဗျအဲ့ဒါတော့မျိုးကိုထုတ်ကိုတော့ဓာတ်ရောဒီတော့ကြူကတော့ပေါ့ဘာလို့ဆရာလေးအတွက်အနာဂတ်တာနာအတွက်တော့အကုန်အားကူရမှာပဲတားတို့ကရောဖေရက်သားရည်လဲဟမ်မင်းကဖေရက်သားလဲဟမ်ယောဟန်ဖေရက်သားလို့ဒီရောဒီရောဒီရောမင်းရောအင်းနကူဒီနားအင်းနကုံအာဘောကြည့်ပါဦးပြောဘယ်လိုနေလဲဟာအင်းနကုံနာကွာမင်းကလည်းငါလည်းတန်ဖိုးလိုအင်းနကုံလိုအာတိပါဟောဒီပါဖျံမင်းနဲ့ငါသိတာဘောကွာမုံမင်းဝေးသားမင်းအင်းရှင်မြောင်းဟမ်ဖေးပြူဟောအဲ့တို့ကြတော့ဒီမှာအမြဲနေလားအချမ်းကျောင်းကလာတက်တယ်ဟုတ်ကဲ့ဟာဘုန်းကြီးကျောင်းလေးမှာနေတာဗျာဟောငါဗုဒ္ဓနဲ့ကြည့်ကြကျောင်းလို့ဒီကဝေလူဝန်တို့အဲ့ကျောင်းကြီးဗုဒ္ဓနဲ့ကြည့်တာကြည့်ရဝေလူဝန်နဲ့ထားပါဆရာတော်ဤဒီမှာရှိသေးလားဥဒုံမရှိမှရှိလို့လားဥဒုံမရှိရတယ်ဒီမှာလာတဲ့တာရှိတယ်ဗျ။ဩ။တပါတော့ကလေးတွေပဲ၊ပွေလေးတွေပေါ့ဗျ။အင်း။ပွေပေါက်တာရှိတယ်။အင်း။ဘုန်းတော်ကဦးကျောင်းလေးမှာလူတို့နေပြီးတော့ဒီကိုလာခဲ့ကြတာဗျ။အင်း။ဟုတ်ပါဦးဘုမကဘုရားကိုရင်ဆရာတော်ပါ။ဆရာလေးကိုဟိုအရင်ကစားခဲ့တဲ့သူဘုမလည်းရမ်းဖြစ်သွားတော့အမတ်တရသူသာနာအတွက်အလုပ်လုပ်နေတာအမတ်တရတင်ပြီးတာပါ။လိုက်မိပြီလား။ကျိုးသားနော်။အရေးကြီးတာအတန်းတိုင်းမှာဘယ်လိုပြောမလဲပညာတတ်လူငယ်ဆိုတာနိုင်ငံတော်အများကြီးဦးဆောင်နိုင်တယ်ဘုန်းက BSc Zoology နဲ့ကျောင်းပြီးတယ်အာရှဆိုရဲသူနာပြောတာဘုန်းကဒီမကွေးမျိုးအာရှရောင်းဝယ်ရေးလုပ်ငန်းကအဲ့လိုဘုန်းလည်းရန်ဘွားကူးလိုက်တာတော်တော့ပါဘုန်းသမီးကမှပါတယ်စိတ်တက်ကတော့ဖိုင်းတယ်ဘုန်းမသမီးလေးနှစ်ယောက်ရှိတယ်ဘုန်းလုံးရန်ဘွားပဲနေရတယ်ဒီမှာဟုတ်ကုမ္ပဏီတွေပေါ့အကျုံတို့ပြောပြတာအေးကြီးတာဆရာလေးဥစ္စာလိုက်ပြီးအားကြလို့ဝမ်းသာလို့ကျိုးသားနော်အေးအေးအေးကဲဟုတ်ပါဒီဘက်ကဆရာလေးကဒီဒီကျောင်းဟာ ਈ ပလားအခြားကျောင်းကပါသေးလားပါတယ်ဆရာအခြားကျောင်းကလည်းညှို့တော်လာမှာဆရာလေးတွေဟောအကုန်လုံးဟောနော်ဟောဒီစားဟောဒီစားနိုင်ဝါလားဟုတ်ပါဗျာဟိုမှာကျတော့ငယ်လက်ကြီးစာရီရောတင်နေလားမသိနာတင်နေပါဟောတင်နေလားအခုဒီထဲမှာဒီထဲမှာအတန်းကြီးကဘူးပါလဲနေလာကြီးရအတန်းကြီးရစားတော့တာဘူးပါလားအကြီးတန်းကြီးတော့မပါဘူးပြန်လာတဲ့အမြဲတမ်းနေပဲပါအလက်တန်းပါဘူးလားမူလာနဲ့ကပဲမှာလက်ညှိုးတော့မူလာနဲ့လည်းလည်းညှိုးတစ်ချက်တော့မူလာနဲ့ကဒီကနေလည်းအဲ့တပါးပဲလား
်ပြီးတော့ကြာကြာဆယ်တန်းအောင်ပြီးမှတယ်ဩပြီးတော့ဆယ်တန်းအောင်ပြီးလို့ရှိရင်ပရိယတ်ဒီစာနဲ့ဝိသေတ္တကသူနဲ့ပဲတင်လိုက်ဒီဒီဆန္ဒကတင်တဲ့ပြဒီအတန်းနေရာကြာဟိုဟာအရေးကြီးတဲ့အတန်းတွေလို့သူတို့ပြောနေတာဟိုဟာအပေါ်ကအတန်းကလေးတွေကြာတော့တင်တာလေးပါပါဟုတ်ကဲ့ကျောင်းကတအားတက်ရတာပဲခုနကဒလူကြီးတော့အပင်ကြီးရှိမှာပေါ့ဒီနေ့ဒီနေ့ကားတာဟင်ဒီနေ့ဒီကတည်းကဟမ်အော်ဆောင်ဝနားလားဩဆရာလေးတို့ကဆောင်ဝနားထားတာဒီနေ့ဘုံကလေးပါတက်ပြတယ်လားတက်ပြတယ်ဘုံလေးပါမသိဘူးလားတင်ပါတယ်မသိဘူးတင်ပါတယ်မူလနဲ့မတက်တာလားအငယ်တန်းမတက်တာမူလနဲ့အောင်ပြီပေါ့အဲ့ဒါဆိုငယ်တန်းပေါ်ဟမ်အငယ်တန်းပေါ်လို့အငယ်တန်းလေးတွေပေါ့ပေရတူရီလေဆက်လိုက်ပေရတူလေစင်ကောင်းရပြန်ကုန်စင်ကောင်းစင်ကောင်းစင်ကောင်းဟောစင်ကောင်းစင်ကောင်းမြင်းမှုစင်ကောင်းဟမ်ပြန်လိအမေကောပါဗျအောင်မြင်ကုန်ဆိုတာအောင်မြင်ကောင်းဆိုတာဒီကကျစ်ဆုံးဝင်တာဟုတ်ဟုတ်လားတမန်ပြကျစ်ဆုံးဝင်တာအောင်မြင်ကောင်းရှိတာသိဘူးဩနောက်ကိုကိုကိုတောင်းနေကြီးဟုတ်ကောရှင်းသက်တော့ရှင်းသက်တော့ဘာပြောလူစုံတက်ဆုံးဝင်နော်လဲဆုံးပြလဲဆုံးဝင်ကောင်းတာဟုတ်စီလေးရောဟမ်ရတိကြီးရတိကြီးပဲရတိကြီးတော့เออสาเราจูซาเนาะบางอย่างบัวมาสาอันตรายเยี้ยจี้ตะนี่နိုင်ငံကောင်းဆောင်ကဘာကောင်းဆောင်ဖြစ်ခြင်းအခုအတိုင်းจูซาတာဒီတရားမှာတော့နိုင်ငံတော်တော့ကဘာတော့ကောင်းမောင်းမောင်းနဲ့အများကြီးဖြစ်လာနိုင်တယ်ပထမကောင်းမနာမည်ကြီးခဲ့တဲ့မြန်မာနိုင်ငံသားဥဒဏ်လည်းအဲ့လိုပဲတော်သားဘာမှမဟုတ်ဘူးတကယ်จูซาတော့တကယ်အောင်မြင်သွားတာပဲเนาะจูซาပြီเนาะကဲမမတို့ရောခင်ဗျားတို့ကဘယ်ရက်တွေလဲဒီနေရောင်း6 6ကလာလားဟုတ်ပါပြီ။ဟောဒီမှာပဲနေရလား။ဟောအမီလီယောဟမ်ဒီနေရောင်းဟောလေကြောင်းလေကြောင်းဟုတ်ပါကဟမ်ဝရောကြောင်းဟောဟုတ်ပါကဟမ်ချမ်းမြတ်ရာအိမတ်တာအေးတိတယ်ဒီဘက်ကသမီးနောက်ဟောအေးဘိုင်းမောင်းဖုံးမတာတို့ဒီကျောင်းမှာရှိတဲ့ဩဒီကျောင်းမှာအနုပညာပကြီးရတာပြဆွဲတာလေပြန်ရန်ပြုလို့ဆက်ရလေအဖက်စုံတော်ရတာပဲကိုကြိုက်တဲ့ကောင်မလေးပုံဆွဲရနေတယ်ပဲဗျာဒါကြီးဟုတ်လားဟမ်ဒါတော့ဥစ္စာလားသူ့နာမည်ဘယ်လိုမဲအဲ့ဒါမှကြည့်ပါဟမ်ဟမ်မွန်နာလီဇာကြည့်ရဲသူ့ရဲ့နာမည်ကြီးတာဘာတော့အဲအပြုံးနဲ့မွန်နာလီဇာအပြုံးနဲ့အေးလှုပ်တော့လှုပ်ကွာသားတို့သမီးတို့အကုန်လုံးပြောကြင်တာမိမိလှုပ်တဲ့လက်ရတန်းကြည့်လိုက်ရင်တက်ရနေရမယ်ကိုလိုလှုပ်ဒီလိုလှုပ်မဟုတ်ဘဲနဲ့လေကိုလှုပ်တာဒီကြောင်းမှာပဲကိုစောက်ရှောက်တယ်ဆိုကိုလှုပ်တဲ့အစားအဲ့လိုပဲမဟုတ်တဲ့ရေးတဲ့ဆိုင်ရေးတဲ့စာကလူတွေအတွက်အကျိုးပြုရမယ်လေဟာလားကျောင်းသားတွေရဲ့လက်ရတွေကနောင်လူတွေအတွက်အနာဂတ်မျက်နှာဖြစ်ရမယ်ဘာလဲလို့ဟုတ်တယ်နောင်လူတွေရဲ့အနာဂတ်မျက်နှာသားတို့ရဲ့လက်ရဟာနောင်လူတွေအတွက်အနာဂတ်မျက်နှာဟောတို့အကူတွေဒီလိုလှုပ်ခဲ့တယ်တို့ဆရာလေးတွေလှုပ်ခဲ့တယ်နောင်လူတွေကဂုံယူနေရမှာအာသူလှုပ်လို့ငါတို့ကြောင်းကိုနာမည်ပြက်လို့ဆိုသွားတော့လीနော်အကျိုးသားနော်အေးကဲဆရာလေးပြောအင်းနကောပါအင်းနကောအင်းနကောဩအင်းနကောအခုနဟုတ်အင်းနကောနဲ့ဒီပဲဩအေးတင်မဖျားတော့ပြောဦးနေဟုတ်ဟုတ်တင်ပြဖြစ်ကုန်ကဲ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 အကျိုးသားကြနော်အေးအောင်မြင်ရပါလေကွယ်ဟုတ်ပြီဟုတ်ပြီဒါအတန်းကြီးတွေကတို့အတန်းငယ်တွေအောက်မှာရှိအောင်ပါဘောနော်မနေဦးအမနေဦးပဲကြောက်ကြောက်ကြရင်အများကြီးပဲကြိုးပျော်စရာကြီးဘာလဲကလေးတွေပြိုက်လိုက်ပြီ။ဩလား။ဩဘောအဘောနာမှာဘာရှိသေးလဲ။ကလေးတွေရှိသေးတယ်။ဒီချစ်ဒီစင်းနဲ့ဒီ။ဩကန်သွားငယ်သွားသွားသွား။ငွေ။ဘာအင်းလူသွား။ဒါဆရာမလား။ဒါဆရာဆရာ။ကန်းနေပြီးသွားပြီ။ဩ။ဒါကသူညီမခင်။哦都要你拿到啊都要哦诶诶诶诶诶诶三位行哎好好哎好好三位进来啦哭唱哭唱哎啦诶诶诶诶诶我都打病病不给你讲你们给你把米下来把给拿来
ဘာလာပြီအေးမင်းဘာလာပြီလားဒီသမားကြီးဖြီးတာဟောစရိဒီဖြီးတဲ့အင်အားဘယ်လောက်ရှိလဲဖြီးတဲ့အင်အားလား50ပါပဲ6တန်းမှာ50သမားပဲဆရာမဘာနဲ့ကြောင်းပြီးတော့ပြီးတော့မြမသားနဲ့ပါတက်ပြီးတော့မတက်တော့ဘာကြီးရလဲဖာစီယာဖာစီယာဟောဖာစီယာပဲမတက်တော့ဒီငွေတက်ကတော့ဟောဒီလရှင်ဘာနဲ့တက်တာဒီကောင်းတယ်အဲ့ဒါကောင်းတယ်ဟုတ်ကဲ့ဆာမြောင်းနဲ့တူအလဲပါဇာဖတ်နေပြုတ်နေငံဒီအာရှတိုက်ကွက်လက်ဖက်တည်းရှိတယ်အိတ်ကွာဟမ်ယခင်ဘာအန်ကောဝတ်ဟုတ်ပါအန်ကောနိုင်ငံဟုတ်လားတင်ပါအန်ကောနိုင်ငံယခုဗီယက်နမ်လားဟုတ်ပါဟုတ်ပါဟုတ်ကဲ့ကမ္ဘောဒီးယားလားဟောအဲ့တော့အန်ကောကမ္ဘောဒီးယားဘယုံဆိုဒီမှာကွက်လက်ပုံဘလွန်ပါလေဘယုံဆိုဒီကုန်းမသိတော့ဘာရုပ်ထုကြီးလဲဆောင်းဝဲဖြီးပြီးလိုက်တာခါတယ်ပြုတ်ပြီးနာမကျော်မာတိုင်းမိုင်ပေါင်း1300ကျော်ဘယ်လောက်ရပြောရဒုက္ခပြောသမော1259 50ကျော်အတိအကျမဟုတ်ဘူး1250ကျော်အတိအဘောဘောကြီးလာလားမြန်မာနိုင်ငံဗုဒ္ဓပြန်နေဟလားပြည်ပြည်ဘောဘောကြီးကွာနော်ကဲအောင်ရပါစေကွာအောင်ရပါစေအေးအေးအေးမနေဘူးပဲဒီတော့ကဒီကဂျီပိုက်ပဲဂျီပိုက်ဆိုလေးလမ်းပေါ့ဆာမဝဲမပြရတယ်တင်ပါဗျာရေးရစီဆိုဒါဆီယမပဲဂျီပိုက်ဆိုအော်အေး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 ဆီယမဟလားဂျီပိုက်ဆီယမဘယ်ရတူလဲဆီယမမိုက်ဆီယမဘယ်ရတူလဲလို့ဟောဒီရောကျွန်းစုရရပါဗျာဒီနိုင်ငံကျွန်းနေရပါဗျာနိုင်ငံကျွန်းကျွန်းစုအတက်ဘလောက်ရှိတာဗျာဆီယမအတက်ဘလောက်ရှိပြီဒီရော49ပါဗျာဩအင်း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 ဒီမှာတင်တာဘလောက်ရှိလဲ9နှစ်ရောက်ပါဗျာအင်းဘောနိုင်ငံကျွန်းကျွန်းစုကျမဗျာသိလားငါ့ကိုသိလားခွန်ကြီးလားသိလားဒီတော့မသိပါဘူးခင်ဗျာ။ဟောအေးငါလည်းမပြောတော့ဘူး။ညနေကျွန်းသူမဆူဆူဝင်းတော့တင်တာမလား။မတ်ချံမတ်ချံ။ဟောဆရာမမတ်ချံ။ဆရာမခင်ဗျာ။ဆရာမမတ်ချံ။အမကခေါ်ကြောင်းတော့။အေးဟုတ်တယ်ဟုတ်တယ်။ဆရာမခင်ဗျာ။ဒီမှာကျောင်းသားအင်အားဘယ်လောက်ရှိလဲ။ကျောင်းသားဒီခန်းမဒီခန်းဒီ grade 5က53ပါခင်ဗျာ။အနည်းဦးပဲနော်တော်များပါပဲအားကောင်းတော့ဆရာလေးရောလူလေးရောကိုရင်ရောចောင်းသားရောဘာမှမပေါ့အမတ်ရဆရာရောဆရာလေးရဲ့အလုပ်ကိုဘုံမဂုံပြူချီချူတာပါပြန်ပါဗျာလာရောက်ရမှတ်တမ်းတင်တာပါဘယ်မှာလဲဖားတွေတွေ့ထားဘာတွေ့တာကိုရင်ဒီဩဒီတဲမှာလဲပြန်ပါဗျာဩအဲ့ဆိုရင်အချားအတန်းတွေရောအတန်းတိုင်းအတန်းတိုင်းမှာရှိတယ်အတန်းတိုင်းတော့မရှိဘူးဗျာဒီအဘောထကဒီဘက်မှာဟောဆိုဒီဘက်လာတက်ကြတန်းတန်းပေါ့ဗျာဩတစ်ချက်စီပေါ့ကဲဆရာလေးကျေးဇူးပဲနော်ပြန်ပါဗျာကဲညတည်းအတိုင်းပါပဲအခြေပဲဒါကြီးကသဘောကျတယ်ဘေးစစ်ဟမ်ဩအိတ်ဆောင်လေးအဲ့ဆိုရင်သူကဒါကပုံစံဘုဘကဆရာတော့ဟမ်ပုံစံစင်တော်အင်းဆရာဦးမစားလားဦးမစားလားဟုတ်ကဲ့အဲ့ဒီကအဲ့ဒီရရှိကြတာပါအဲ့တော့တပည့်ရနော်ဘာမှတော့ပြန်တန်ရှင်းမလုပ်နိုင်ဘူးနော်ဟုတ်ပါဘူးအချားလူဝင်မှာဆိုလို့ဒါလည်းတကားအပြိပိတ်ထားတာဘုရားစာသင်ခန်းနေဆိုတော့တိတ်နေဘူးဩော်ဒီတော့အကြာဒီတော့မှအနေရတာဘုရားဘုရားမှာဘုရားကပန်းလူမှောင်နေရှိတာဟောအိတ်ဆောင်နေဒီတိုင်းဟောလာဆောင်ဘုရားဩဘုရားတအားပြည့်စုံလာတာဗောဟုတ်နေလားဆိုနာကြောင့်ပြင်းနေတော့ဒီဘက်ကိုလာနေရတာ။ဟော။ဘက်ကဆိုနာဆောင်ဒီမှာကဒီဘက်မှာပြန်ပြေးဆောင်နေ။ဟော။အဲ့ဒါကိုဒီဘက်ကတော့သူမနေဘူး။ဟော။မနေဘူး။ရလို့လာသူမနေဘူး။ဒါအိတ်ဆောင်နေပေါ့။ဒါအင်းအားဘလောက်အိတ်တာ။အင်းအားဒီက20ပေါ့။ဒီက5ပါခင်ဗျာ။ဒါအရှိရဲ့နော်။ဒီမှာဒါဒီက65ရှိတယ်။ဟိုမှာမြည်ကြမ်းမြည်ကြမ်းတော့မြည်ကြမ်းတော့မြေကုန်သွားပြီမြေကုန်ပြီဩကလေးလေးဆော့ကြလို့
อ๋อเป็นนี่ฟาวเดชั่นตอดาเว้เนาะแล้วตัวตะเพกกูมีอลิเซนโหลขึ้นตาละเว้ใช่ป่ะหอบเนาะตัวอุ๊ซองนี่อลิเซนเนี่ยกูโหอยากฟาวเดชั่นเนาะอ๋อแล้วนะครูอ่ะเยอะดีนะไม่เป็นไงฮะเนาะตอนที่ฟาวเดชั่นถ่ายไว้เนี่ยถ่ายไว้เนาะกูกว่ากูก็ฟาวเดชั่นเนาะตะพี่เรายังกุมมาเว้พี่อ๋อเออๆอ๋อเป็นเนี่ยเป็นสิจิมาลูกนั้นนี่ดาบ่า ดาดัวฟ้าตะลิตะซาเนี่ยตะซาคนนี้ดิลงไปอ๋อโซเลยเจ้ามาเมียดูตะซาเนี่ยซื้อเนาะมันน่ะไม่ไปหรอกอีบ่อีบ่อีบ่พ่นน้องมาเมียไม่ใช่หรอล่ะใช่อ่ะใช่อ่ะเมียก็ใช่อ่ะเปียนโหตะชาเจ้ามาไม่ใช่อ๋อตะพี่ก็เมียก็ไม่ป้องน้องไปไอ้ฝ่าอูป้องมาอื้อๆๆๆๆแกล่ะตัวอ๋อแล้วคนเมียมันอย่างเออหมูนี่ไผ่เนี่ยซื้อไม่อยากดู เอาเนี่ยมาดีหรือสนาบิวะเนาะดีบาสิเออกูเซนอุเซนบรากุญชาတော့မတ္တိယလာရောက်တွေ့ဆုံနဲ့ဆရာလေးတော့သူစိန်ကြီးညအဲကျောင်းလေးရာအရင်တော့ကျောင်းဟောင်းလေးနေရာတော့ကိုယ်ဆိုလားမဟာကျောင်းကြီးဖြစ်သွားနော်အဲ့ပုံမှာပဲဘောဒကလေးမှာတက်တက်ပြီးနေရမဟုတ်ဓာတ်မုန်လေးတွေရှိတယ်ဥစဉ်ကရင်တော့ရိုက်တာလीအဲ့ပုံမှာဆရာလေးသူဝတ်တော့အကုန်လုံးရှိတယ်ဟုတ်ကဲ့ပြည့်ပြီးလည်းပြီးတော့မှာဒါပဲတော
ဆောင်ရွက်ချက်များသည်တန်တရာလွတ်မြောက်ရေးဒါမကပါတာသာသနာနှင့်လူမျိုးမရွေးစောင့်ရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကွင်းသာနာစောင့်ရှောက်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ချက်များ၁ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်ထောင်ရေးအတွက်ကြိုးစားဆောင်ရွက်မည်၂မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီးပင်းအောင်ဆောင်ရွက်မည်၃အမျိုးဘာသာသာနာတော်ခုရုံးလို့၏မိမိကောင်းသားရေးအတွက်စော်ကားနှောက်ရှက်ဖြည့်စည်သူများကိုပေါ်ထုတ်တားဆီးကာကွယ်မည်လေမိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖယ်ကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ